COVID-19 ကာကွယ်ရန်ကိုကံအားကောင်းမှုလိုပါတယ်။ကိုကံအားကောင်းခြင်းက COVID-19 ပါဝင်ရောဂါတော်တော်များများကိုကာကွယ်နိုင်ပါတယ်။ဒါကြောင့်ကိုကံအားကောင်းစေဖို့အာဟာရပြည့်ဝအောင်စားသုံးပါ။အေးအေးဝအောင်အိပ်ပါ။ရေများများတောက်ပါလေ့ကျင့်ခန်းလုပ်ပါ။စိတ်ဖြည့်ဆည်းမှုကင်းအောင်နေပါ။